နေကအတိတ်တွေဖြစ်သွားလဲအတိတ်ဟာကံပါပဲအဲ့ကံတွေကြောင့်တန်ပြန်လာမဲ့အရေးဟာတန်ပြန်လဲအေးဆရာနာရဲ့ဘေးကလူစိတ်နဲ့တန်ရနဲ့ညီမလေးတို့မင်္ဂလာပွဲကိုတော့ဖိတ်ဆောင်ချမ်းပါနဲ့မိဘချင်းချိတ်တော့ဆိုပြီးကောင်းတယ်ညင်ကခံလာခဲ့တန်ရတန်ရတဲ့ဟောလာအေးနေမှန်ပါလေဘေးသိဆရာဘေးကနေရကောင်ပိတ်တာခံလာနဲ့သစ္စာဖောက်လာလားညီမလေးကွာတိတ်ကပြဆန်တာပဲနေပါကချီရငွေတမျက်နာစာအဲ့တော့လမ်းခွဲလိုက်နေတမျိုးလုံးချိန်နဲ့မှာပါပြီးမှရေဆက်ပါတာမပါတာမပြောနဲ့ငါရဲ့ချစ်ကနေဆက်ကြဝလာတစ်ခုစာလောက်ရေတွက်ပမာဏနားလေလားအစင်အတန်းနဲ့ကွာဟာတဲ့ခါအချစ်ကိုမြင်နိုင်ဖို့မျက်နှာဖုံးလေးတော့ခွာချခဲ့ပါဘဝကငါရေးဘူးရဲ့ချင်းနဲ့ကလို့နာရတဲ့ကြာတထေးသမီးနဲ့ဆင်းရဲသားညားတယ်ဆိုတော့မြမကားထဲမှာကံပါတော့ချစ်ခဲ့ပြီပြီပဲမဆုံးနိုင်မှနံပါတ်ရချလို့ရတွေဖွဲနမယုံကြည်လိုက်ဖူးစာဟာစံကျေပြန်လဲစင်းရဲ့ရွက်လေးငယ်ဒီစိတ်ကံမခေါ်နာဖို့မင်းနဲ့ဖြားတော့စီမံထားလေငါဟာလေးနေရပါပဲငါဟာလေးနေရအတိုင်းရမလားဆိုပြီးငါတိတ်ကလေးကိုလာလာထိချင်မြင်နေရဘက်ကိုလှမ်းကလေးနဲ့နာနာဖိချင်ခုံငွေအနာပါမရှိရင်မျက်နှာချင်းဆိုင်ပြီးတော့ကြာကြာမကြည့်ချင်ဘူးဆိုတော့နေရဲ့မာတာမိခင်အတားရမကြည့်ပါနဲ့အန်ဒီတေကနီးချင်ခနာလဲမောင်လေးရဲ့ကိုဘွားကိုလင်းရပေးနိုင်မဲ့မီးအိမ်ရဖွေအန်ဒီရဲ့သမီးလေးမလေးကိုသုံးပြီးတပြားလေးနေရှာအန်ဒီသားလဲချဝင့်မလဲပို့တော့ရဲရလေးချင်ထားတို့သမီးရဲ့လုံးမပြောနဲ့နေရင်ပေါ်လာလေးတချို့မပြောလဲမြန်ချဲကမန်းရခဲ့တဲ့ဒေါ်လာစီလုံးအကိုတို့နှစ်ယောက်ကညားမှာရုပ်ချင်းသိစင်တယ်ပြောခဲ့တဲ့ဘတ်တလေးတွေကိုမြောင်းရင်နဲ့ပလုတ်ချင်းသိချင်တယ် honeymoon ကဖစီလာငါတို့တူသွားရင်ငယ်တဲ့နေရာလေးဆိုတော့တီးရတော့ပုံနာချီရမျိုးလုံးနဲ့ကတိန်နေပါပြင်ပေါ်ကိုပြိုကပီချာဟေဒီမမိုနာလီဇာမမင်းရဲ့ချိုကချီပါဟောလာကံပါတော့ချစ်ခဲ့ပြီပြီပဲမဆုံးနိုင်မှနံပါတ်တွေချောင်းလို့ရတွေဖွဲနမယုံကြည်လိုက်ဖူးစာဟာစံကျေပြန်လဲစင်းရဲ့ရွက်လေးငယ်ဒီစိတ်ကံမခေါ်နာဖို့မင်းနဲ့ဖြားတော့စီမံထားလေငါဟာလေးနေရပါပဲငါဟာလေးနေရအတိုင်းညော်ကေ And we're so cool even now need to go go like back what and now မဆန်းတဲ့တော့နိုင်ညာမှာနေတွင်ညာတွင်လက်ပြောင်းပါမိတွင်တွင်ပါတော့အဲ့တော့လက်စိတ်ကဆွဲပြီးနင်းမင်္ဂလာပွဲရောင်ရေကဲမော်လေးသူနင်းကိုခွန်ကျွေးတော့ငါမှာတပတ်တော့စိတ်တွေကလေနေရအတိုင်းပဲမမမလည်းတော့မမယူချေတာလေ